ညီညိုစဉ်းစားကြည့်ပြီးပြီမတူစားတမီးလေးအတွက်နိုင်ငံခြားမှာကြောင်းသွားတက်ဖို့လိုတဲ့မွေကိုအင်ရောက်ရုံနဲ့အဆင်ပြေမှာမဟုတ်ဘူးအေးရောညီညိုအင်မရောက်တော့ဘူးမတူစားအင်ရောက်ဖို့အတွက်ဆက်ပေးနေမှာဆိုလို့ဆက်တော့မဆက်သေးပါဘူးညီညိုကအင်မရောက်တော့ဘူးဆိုတော့အင်ကြီးကိုမြန်မာနိုင်ငံမှာကြောင်းထားဖို့စဉ်းစားပြီပေါ့မဟုတ်ဘူးဟိုလိုက်စောင်းတဲ့တူတူပဲပို့ပေးမှာ ဒါဖြင့်ညီညိုဘလို့လုံးမစဉ်းစားထားရလဲညီညိုဘဝအစရတည်နေပြီးသားပါအစိတ်တည်နေပြီးသားနောက်တစ်ချိန်အစိတ်လူလဲသူပြီးထက်သေးစရာအကြောင်းမှမရှိလားအဲ့တော့ညီညိုဆိုလိုချင်တာညီညိုစပွန်ဆာထက်ရှာမယ် ညီညိုရယ်ဘာလို့ဒီဘဝထဲဝယ်ပြန်ပြီးခုန်ဆင်းခြင်းနေရလဲခုဆိုရင်ညီညိုတာမင်းညောင်လည်းပြန်ဆောင်နေကြရင်ညီညိုရဲ့အပြစ်အနာဆိုင်လည်းရှင်းသွားပြီလေဘာလို့များဒီမကောင်းတဲ့ဘဝထဲဝယ်ပြန်ပြီးခုန်ဆင်းခြင်းနေရလဲတတက်စားလဲကြက်တုံးနှစ်တက်စားလဲကြက်တုံးဆိုပြီးမထူးဆက်တော့မခဲမှန်းနဲ့ညီညိုရယ်တမီးလေးဘဝကောင်းစားဖို့အတွက်ကမွေးလိုတယ်မဲ့သူစား ညီညိုကအစရရအတိတ်မကောင်းခဲ့တဲ့သူပါအဲ့ဒီမကောင်းတဲ့အတိတ်ရဲ့အရေးတရားလေညီညိုနောက်ကအမြင်နဲ့လိုက်နေတာအခုမှသူ့ပြီးကောင်းနေတယ်ဘာမှမဖြစ်လာတော့တာညီညိုမကြားပါနဲ့ညီညိုမှာဘဝမရှိအောင်ညီညိုရယ်ကော်ဖီဆိုင်ဝင်ငွေလည်းရှိနေရပဲဘာလို့များညီညိုဆုံးဖြတ်ပြီးသားအောင်မတားပါနဲ့မဲ့သူစား တမီးလေးအတွက်ငွေလေးအများကြီးလိုတယ်ဆိုတာမတူစားလည်းသိနေရပဲညီညိုဘဝမှာလေဘယ်တော့မှတမီးလေးနဲ့တူတူထမင်းတဝိုင်းနဲ့မစားရတော့ဘူးလို့တွေးထားခဲ့တာတမီးလေးနဲ့နင်းနစ်ကက်ကက်မနေရတော့ဘူးလို့လည်းထင်ထားခဲ့တာအခုအဲ့ဒါကြီးတိုင်ဆိုင်ခွင့်ရတဲ့ခဏလေးမှာတမီးလေးအတွက်ဘာမှမဆိုလှုပ်ပေးချင်တာရဲ့စိတ်က အရင်ကချက်ပို့ပြီးပြင်းချန်တာလေအေးရောဘာကြောင့်ပဲဖြစ်ဖြစ်ညီညိုမွေကိုပဲဦးစားပေးမှာဟယ်လို ကို ခင်ဗျပြောလေကိုညနေနော်အိမ်လာဖို့မေးနေမှာဆိုလို့အော်အေးဟုတ်သားပဲအမှန်တမ်းပြောရင်ကိုဒီနေ့တိုးရတော့ပလန်နေဆွဲရအစီအစဉ်ရရင်လည်းအလုပ်တွေတော်တော်များနေတာအဲစိတ်လေးနည်းနည်းရှုပ်နေရဆိုတော့နောက်နေ့မှလာလို့ရလိမ့်ဟွန်းကိုကလည်းခင်ဗျမေမေနဲ့မမအောင်ပြောထားပြီးသွားရည်လေကိုလာမယ်ဆိုလို့မေမေတို့ကအကုန်လုံးပြင်ထားတဲ့ဟာကို စောင်းနေရနည်းနည်းကြာဝိုက်ထင်တယ် sorry ပါဗျာရပါတယ်တွေ့ချင်လို့ခေါ်တဲ့သူဆိုတော့လည်းစောင့်ရမှာပေါ့လုပ်တွေအများကြီးလားတွေ့ချင်ပါဆိုမှတော့အလုပ်များနေပဲရှိလားမားလည်းအားမှာပေါ့ပြောတော့ညက်တယ်နော်အဲ့ဒါကကိုအင်ချင်းကိုစိတ်ထဲမှာရှိရစကားရဲ့ပဲပြောခဲ့တာပါ
อาบาลูเลสูโรกูอ่ะลิกูเห็นเอาลูกยังมีอันนี้ซูอะคูตุ้ยฉันโนขอไลตาตุ้ยดูยาบีสูโรเปียโนดิอะคูรู้ไว้เปียมาล่ะกูก็ซ่ามั้ยลิมาซ่าหรอบาวตุ้ยฉันน่ะตุ้ยยาบีบีสูโรยาบีเปียโนอินจิ้นอ่ะกว่าอะสูกูเปียมั้ยลิอะล่ะกูอินจิ้นสกาวน่าถองนะเนาะต่อเลยอินจิ้นอ๋ออินจิ้นแล้วอะคูไปเปียโนมาลิกูเห็นเอาอิงเปียมาโอเคอะสูกูเปียมั้ยช่วยละอินจิเลิกเสียชื่อแล้วเลิกออกมาเว้ยกูติ๊กขันไหนตราบรอติ๊กขันเกเรอินจิตีไม่ขันไหนเนาะอีเนาะอัดแต่เป็ดมาเนาะมันน่ะลงตาดิงาขันตาเจดิโซไตนาจิอ๋อไม่ไม่เลิกอ่ะเนี่ยอินจิชิงช่องเนี่ยไอ้อะไรบามาใส่ไม่ဝင်ซาวอดิกะอเยจีซองตรุฤน่าจินพุเว้ยမမေအတွက်သူတို့တွေနာကျင်ခံစားမှကျမကျေနပ်နေအဲ့တို့ဘာပဲပေးဆက်ရပေးဆက်ရကျမလုံမှာပဲဖဲ့ဖဲ့มาล่ะเพลาละทีมาไม่สวยเดียวเนี่ยโรงงานเกษตรละซวยนุยอ่ะแล้วพี่รอกาแฟต้องให้กาวมะนาหนูโหกูนี่ว่ากาแฟไล่ตอกป่ะล่ะทีแล้วละเมนกลีเดียวก็กาแฟตอกชิ้นหนองยินอ่ะอ้านาไล่ตากูก็เลยมีเจนตะคู่อมีตั้วแจ่ชื่อนี่อ่ะโหทีนี้ญาตินี่เราอาล่ะไม่ดีกูอะคู่ยินไล่มีได้ด้วยดินนาเนี่ยเปลี่ยนมีไอ้ขั้นยินโหลว่ะทีอ่ะผู้เบี้ยซ่าลูกก่อนล่ะดิดินนาซ่าในสกาลีบาไปเปลืองหมดหึโหถ้าสู้ญาตินี่ส่งจำมั้ยลิOkay. See you. See you.ရှိတရားလာခင်းနေမှကြုံမယ်နော်ကျုံလို့ထားနေကြလားဟုတ်ဟင်းကျုံလို့လည်းဆက်ကြည့်လိုက်အောင်ဟောအမေခင်းလေးပါကူလောက်ပေးအောင်မလဲအမလီရပြီကို့မသားကူလှအောင်ပြင်ဟမ်ဟဲ့ခင်းလေးနင်ကတက်ချွတ်ပျော်ရွှင်နေရမယ့်ဟောဘာလို့မမကုတ်ဖြစ်နေဘာလို့လဲမမလဲဘာမှဖြစ်ပါဘူးအားဖြစ်ဘူးဆိုရင်လည်းပြီးတာပဲငါတော့လေနင်တို့သမီးစားပုံစံအောင်ကြည့်ပြီးတော့တံမျိုးကြီးခံစားရလို့ဘာမှဖြစ်ပါဘူးဆိုနေမှဘာမှတော့မသိဘူးအေးလေညင်းရလေနေရာတကောင်လိုက်ကြည့်နေရပဲတန်တဲရမျက်လုံးနေနဲ့လူသားကိုလိုက်ကြည့်မနေနဲ့မကြည့်ပါဘူးမကြည့်ပါဘူးမိမိသဘောကျရယ်ဆိုရင်ပြီးတာပဲမမီနေရလေတော်တော်လေးစာကိုကြိုးစားကြရတယ်။ပြီးအင်ဂျင်ကိုလည်းတော်တော်လေးခင်ကြရတယ်။ဟောအင်ဂျင်ဆိုလို့လေအင်ဂျင်ကိုနင်ညူကလှိုင်းစုံနဲ့အတူတူနိုင်ငံခြားကိုပို့မိတယ်မမီ။ဟုတ်လား။နင်ညူတယောက်ဒီငွေရအောင်ဘယ်လိုစီစဉ်မလဲဆိုတာတော့သမီးစိတ်ပူမိရဲ့မမီ။နင်ညူကမမီခေါ်လို့ရိတ်တာကိုမကြမကြလာပါလေ။သူ့တော့တရားနဲ့နေစားအောင်လို့လမ်းပြနေရတာပဲသမီးရဲ့။မကြခင်မှာတော့လမ်းငောင်းကိုရှောက်နေမှာပါ။သမီးနဲ့နင်ညူအကြောင်းစဉ်းစားမိရင်စိတ်တင်မကောင်းနင်ညူကလေရင်ကျိတဲ့မိန်းကလေးပါ
妈咪路嘞，单用手机嘞，吃嘞吃得哩。不如外皮皮，都两家我妈变少那样路，妈咪路罗单人面甩苦阿妈为得咪耶。嗯。对了啦呗，美女。哎，嗯，这个第二步，还得找好东西。少爷，您呢？弟弟靠来过老家了，对吧？家外的姑爷，您就那些在那什么嘞？一天下来恐怕比呀，嫌我傻。Thank you 吧。听那少爷那自家表家了，嗯。看你这下嘞，老弟已经收皮，过过体检都看到哈嘞。虽然呀，咯，体检也跑没你家那呗。以前妈妈表扬你家铺白路嘞。这个人家了哩，小家家过衰丧的出来，趁早找到多来过门的。嘿，是看我路表来的。妈，可你搞啥呢？对，你这嘞都是新娘了。爸。哎对。